Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ power bank ပြင်းနေလို့မျှဝေပေးမှာဖြစ်ပါတယ်ဒီမှာဒီ power bank ကသူက USB ပေါက်တွေရတယ်ကျိုးနေပြီးဒီ type C ရတဲ့အနောက်ကိုဝင်နေတယ်ဒါပေမဲ့သူ power ဖွင့်ရင်တော့ပွင့်သေးတယ်ဒါလေးကိုကျွန်တော်တို့ဘယ်လိုပြုပြင်စားထုတ်မလဲဆိုတာကျွန်တော်နဲ့အတူတူကြည့်အောင်နော်ကျွန်တော်တို့ဒီအကြောင်းအရာတွေမတင်ဆက်ခင်မှာကျွန်တော်တို့ EC တက်မြန်မာနေရာနေပြီးတော့လျှက်စစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေအိမ်သုံးပစ္စည်းမျိုးပြည့်နေတွေကိုအပတ်စဉ်မျှဝေပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒီအကြောင်းအရာတွေကိုစိတ်ဝင်စားလို့ရှိရင်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါအကယ်၍ကိုယ့်အတွက်အကျိုးတစ်ခုခုရှိခဲ့တယ်ဆိုလို့ရှိရင်လည်းကျွန်တော် channel လေးကို like and subscribe လုပ်သွားပေးပါဒါလေးတောင်းဆိုချင်ပါတယ်အားလုံးကြည့်ကဲဆိုတော့ကျွန်တော်တို့ဒီကောင်ကိုဒီမှာသူက power ဖွင့်လို့ရတယ် power ဖွင့်လို့ရတယ် power ဖွင့်လို့ရတယ် charging အားထည့်လို့ရမရကျွန်တော်စမ်းကြည့်လိုက်အောင်မနော်ဟောသူကဒီမှာ charging နဲ့အားထည့်လို့မရဘူး charging အပေါက်ကပါဟိုအထဲဝင်နေတယ်ဆိုတော့လေအဲ့တော့ကျွန်တော်တို့ဒီကောင်းကိုထုတ်ကမယ်ဆိုတော့သူကအစဒီနောက်ကလေးမှာအပိတ်ကလေးပါပိတ်လေးကိုကျွန်တော်တို့ဒီခွာလိုက်သူကအပိတ်မရှိတော့ဒီကောင်းကိုသူကဒီလိုမျိုးဒီကောင်းကအလုံးပတ်လေပြီးဖွင့်တဲ့စကူလည်းမပေါဘူးဘောတော့ကျွန်တော်တို့ဒီတိုင်းပဲတွန်းထုတ်လို့ရတယ်တချို့ဟာကျနည်းနည်းလေးကြက်လိမ့်မယ်ဒီလားတချို့ကနည်းနည်းလေးကြက်လေဒီတိုင်းနာတွန်ရတယ်ပြဿနာမျိုးအကယ်ကြက်လို့ရှိရင်အပေါ်ပတ်လဲနည်းနည်းလေးအပူပေးလိုက်ရโอเคရပြီဆိုတော့ဒီမှာဒီအထဲထဲမှာတိတ်ချင်းနေမကောင်းဒီကောင်းလေးဖြည်းဖြည်းချင်းကလောနော်တကြသူကဒီမှာသူဒဘလက်တိတ်နဲ့ကတ်ထားတာဆိုတော့ကျွန်တော်ဒီနားမှာကော်တွေပါတယ်အော်ဒီကောင်တော့ဖိလိုက်တော့လင်းလာနော်ကိုကျွန်တော်ဒီကောင်လေးကိုဖြုတ်လိုက်မယ်ဒီမှာစကူနှလုံးပါတယ်အကောင်လေးကိုဖြုတ်လိုက်မယ်ခုနဟိုကနေကြတော့မရဘူးဖြစ်တလုံးရပြီဒီကောင်เนี่ยမပြင်းလဲနှမျောတရားကောင်းနေကြဘာဖြစ်လို့လဲဆိုတော့အခုချိန်မှာဒီကောင်ဒီလိုမျိုးဆို power bank ဒီကောင်ဆိုလို့ရှိရင်4000ကျော်လောက်ရှိ4000ဝယ်လောက်တောင်ပေးရထုတ်မယ်ဆိုတော့ဖြည်းချင်းထုတ်မှရမယ်ပေါ့ခဲထွက်လာပြီဖြည်းလေးနော်ဒီကောင်ဖြည်းလေးဆိုတော့ရပြီရပြီအိုးဆရာသမားကျွန်းသွားတာပဲတော်သေးတာပေါ့ဒီကောင်လေးကျွန်းလို့ကဲကျွန်တော်တို့စစ်ကြည့်မယ်နော်ဘယ်ဟာတွေပြက်တာလဲဘယ်ဟာတွေမကောင်းတာလဲဆိုဒါရဟဲ့ဆိုတော့ကျွန်တော်တို့ဒီသူ့ကိုအာသွင်းကြည့်မယ်ဆိုတော့အာသွင်းနဲ့အာသွင်းလို့ရတယ်နော်တော်သေးတာပေါ့အာသွင်းလို့ရတယ်အကဲဘက်ထရီကိုသူကတကယ်ဝင်လားမဝင်လားစစ်ကြည့်ပါဦးမယ်ဒီမှာ DC ကိုထားနော်ဒီမှာ DC ဆိုလို့ရှိရင်ဒီမှာ direct current ပုံစံမျိုးလေး DC ကိုထားပြီးတော့ကျွန်တော်တို့ plot တန်အနက်မှာထောက်မယ်ဒီမှာထောက်လိုက်မယ်ဆိုလို့ရှိရင်သူကအနည်းဆုံး4 volt လောက်နဲ့တွင်းတယ်3.8 volt okay 1 fast charging ပေါက်သူကဒီ power bank ကသူက remote power bank 2000 mAh သူက fast charging ပါတယ်ဒီအနီလေးဒီကောင်လေးကဒါ fast charging ပေါက်သူအားသွင်းမြန်တဲ့ပေါက်ပေါ့နော်အားသွင်းကြည့်အောင်ဆိုတော့ကျွန်တော်တို့အားသွင်းကြည့်အောင်မယ်နော်အားသွင်းအပိုင်းကအစင်ဒီ charging output ပိုင်းကပြန်အစင်ပြေလာပေါ့နော် output ထုတ်တဲ့ပိုင်းကအစင်မပြေဘူးနဲ့တူတယ်အားသွင်းတဲ့ဘိုင်းကအဆင်မပြေဘူး charging စီများကြွသွားပြီသူကတော်တော်များများဖြစ်တဲ့သဘောကလေသူကဒီ charging IC ကြွရတယ် charging IC မကြွရင်သူကဒီမှာကျွန်တော်တို့ဒီရတယ်ပြီးတော့အားသွင်းတယ်ဒီကောင်လေးတွေကဒါ charging IC လေးတွေဒီကောင်လေးတွေကဘယ်လိုနေရာမျိုးတွေမှာကျွန်းတက်လဲဆိုတော့ကျွန်တော်တို့ဒီအပေါင်းလုံးမှာရင်ဒီကောင်တွေကျွန်းတယ် ခေါင်းတွေကျွန်းနေများသောအားဖြင့်ဖြစ်တာကဒီခေါင်းတွေကျွန်းထွက်တယ်
ခေါင်းတွေကျွတ်ထွက်တယ်ပြီးတော့ကျွန်းထွက်တယ်ပြီးတော့ကျွန်တော်တို့ဖြုတ်တဲ့အခါမှာမျိုးထိုးထက်ကလော်လိုက်လို့ရှိရင်ဒါတွေကဒီကောင်လေးတွေသွားထိုးပြင်အားကြွားဖြုတ်တဲ့အခါတတိထားပါဖြုတ်တဲ့အခါတတိထားနော်ဆိုတော့ကျွန်တော်ဒီဟာလေးဖြုတ်လိုက်ပြီနော်ဖြုတ်ပြီးရင်ကျွန်တော်တို့ဒီကောင်ကိုသူကခဲတိုးတဲ့အခါခဲကောက်စော်တွေကဒီလိုမျိုးကြီးစောင်းမှုစုံနေသေးလားစော်တဲ့အခါကျရင်ဒီကောင်ကအပူချိန်ပြီးအောက်ကဒီကျော်ဒီ resistor လေးတွေ diode လေးတွေကြွတော့ကျွန်တော်ဒီနောက်ကဒီကောင်ကဒီနောက်ကဟာလေးတွေခဲပြန်ပြီးတော့နည်းနည်းလိုက်မယ်သူကဒီကောင်ဒီ USB ကောင်ဒီအလဲနှစ်ခုအားသူကဖိုက်ဖို့ဒီဘေးနာကသူက data ပေးနေဒီကောင်တွေကတော့ ground တွေရတယ်ပြဿနာရှိဒီကကျွန်တော်ဒီကောင်လေးတွေကိုထုတ်စစ်လိုက်မယ်သူကဘယ်လိုဖြစ်လဲဆိုတော့ဒီမှာသူကဒီအာသွင်းဖို့ဆိုပြီးတော့နောက်ကနေခေါင်းထိုးလိုက်တဲ့ကောင်ကကြော်ပြီးတော့ဒီနောက်ကဟာလေးတွေသူပြတ်သွားတယ်ပြတ်သွားတာကျွန်တော်တို့အဲ့ဒါကိုခဲလေးနည်းနည်းပြန်လိုက်ပေးရမယ်ပြီးရင်ဒီဘေးနာကခေါင်းနေချောင်းနေတယ်ဒီမိတော့ကောင်နည်းနည်းလေးချစ်လိုက်ချစ်ပြီးတော့ဒီဘေးကိုပဲခဲဆော်လိုက်ရတယ်သူတောက်တွေပါတယ်မရှိလေကိုအိမ်မှာပါဝါပန်းပြတ်နေတာပဲဖြစ်ဖြစ်ကိုကမပြင်းတတ်တာပဲဖြစ်ဖြစ်ဆိုလို့ရှိရင်ဒီခုနကျွန်တော်ပြောတဲ့ဒီခဲနှစ်ချက်ကိုဖြုတ်လိုက်ဒီကတ်မကောင်းရင်ကတ်လဲပြီးစမ်းကြည့်လိုက်ပြီးရင်ဒီကပြဒီနှစ်ပိုင်းပဲရှိပါတယ်တချို့ဒီတိုင်းသိမ်းထားလိုက်လို့ရှိရင်ဘာဖြစ်လဲဆိုတော့ဒီခုချိန်မှာကတ်ဆိုလဲတန်ဖိုးရှိတယ်ဘက်ထရီဆိုလဲတန်ဖိုးရှိတယ်ဆိုတော့ကတ်ဖြစ်ဘက်ထရီဖြစ်တခုယူသုံးလို့ရတယ်ပေါ့နော်ပြန်သုံးလို့ရတာတော့ဒီကတ်ပဲဒီကောင်ကတော့ဘက်ထရီကိုဒီကောင်ဘက်ထရီကိုအားသွင်းပေးတယ်ဒီကောင်ဘက်ထရီကနေပြန်သုံးတယ်ဒီဟာပဲဆိုတော့ကျွန်တော်ပြန်ဆန်းကြည့်မယ်နော်ကဲကျွန်တော်တို့စမ်းကြည့်မယ်နော်ဒီကောင်လေးအဆင်ပြေလားလို့သူကခုနအောက်ပို့မကောင်းတာဆိုတော့ကျွန်တော်အောက်ပို့လေးကိုစမ်းကြည့်အောင်ဟိုလိုထိုးလိုက်မယ်ရပြီโอเคရပြီကျွန်တော်တို့ဒီပြက်လို့ဆိုပြီးတော့လွတ်ပစ်ထားတဲ့ဟာလေးတွေပြန်ဖွင့်ပြီးတော့နည်းနည်းပြန်စစ်ကြည့်လိုက်ပေါ့ကိုမှပတိရှိရင်တော့ပတိတော့ပြန်သုံးလို့ရတယ်ကျွန်တော်တို့ဒီကောင်လေးကိုအားသွင်းကြည့်မယ်အားဝင်ပါတယ်ကျွန်တော်တို့ဒီကောင်ကဖိုးပါမြန်နောက်လမ်းမှာဆိုလို့ကျွန်တော်ကောက်ကလို့ရှိရင်နောက်တစ်ခါကျရင်ပြန်ခွာမှမလွယ်မှာဆိုလို့ကျွန်တော်โอเคအားလုံးပဲနားလည်မယ်လို့ထင်ပါတယ်ကိုယ်အိမ်မှာရှိတဲ့ power bank အပြတ်တွေပါတယ်ကိုလည်းပြန်ဖြုတ်ပြီးတော့ကျွန်တော်ဒီ battery လိုရင် battery ကိုပြန်သုံးလို့ရပါတယ် circuit လိုရင် circuit ကိုbattery ပြန်အစားထိုးလို့ရပါတယ်အဲ့တော့ကုန်ကြစည်လည်းသက်သာတယ်ပြန်လည်းအသုံးပြီးလို့အဆင်ပြေမယ်ကျွန်တော်ရဲ့ DVD ကိုလေးအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်